ားလုံးပဲမင်္ဂလာပါ။ဝီလျံယီကျူကနေကြိုဆိုပါရစေ။ကျွန်တော်နာမည်ကတော့ဝီလျံလို့ခေါ်ပါရစေ။ဒီကနေ့မှဆိုရင်တော့အားလုံးပဲကြည့်ရှုနေတဲ့မိတ်ဆွေများအားလုံးအတွက်အခွင့်အလမ်းအခွင့်အရေးနောက်ပြီးရင်လည်းပဲအတွေ့အကြုံဘူးတတာလေးတွေဒီဗီဒီယိုမှာမျှဝေသွားမှာဖြစ်တဲ့အတွက်ဗီဒီယိုကိုတဆုံးတိကြည့်ရှုပါလို့လည်းကျွန်တော်ရှေ့ဦးစွာတိုက်တွန်းပေးခြင်းပါတယ်ခင်ဗျာ။ဟုတ်ကဲ့ပါကျွန်တော်ကတော့လက်ရှိမှာဆိုရင်တော့ထိုင်းနိုင်ငံမှာနေရဖြစ်ပါတယ်။ကျွန်တော်အကြောင်းလေးနည်းငယ်ပြောရမယ်ဆိုရင်တော့ကျွန်တော်ကလက်ရှိမှာဆိုရင်ထိုင်းမှာနေပြီးတော့ကိုပိုင်စီးပွားရေးလုပ်နေတဲ့သူတူးဖြစ်ပါတယ်။ကိုပိုင်စီးပွားရေးဆိုတော့ဘာစီးပွားရေးလဲဆိုရင်တော့ success small network marketing စီးပွားရေးကိုလုပ်နေတဲ့သူတူဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကြည့်ရှုနေတဲ့ကျွန်တော်ရဲ့မိတ်ဆွေများအားလုံးအတွက်ဒီကနေ့မှာဆိုရင်ထားတင်တဲ့ငွေရှာတဲ့အခါမှာကျွန်တော်တို့ရှိတင်တဲ့အတွေးလေးတွေကိုနော်ဒါစီးပွားရေးလုပ်တဲ့သူပဲဖြစ်ဖြစ်ကျွန်တော်တို့ကိုပိုင်စီးပွားရေးမလုပ်ဘဲနဲ့တခြားအလုပ်တွေမှာစူးစမ်းနေတဲ့သူပဲဖြစ်ဖြစ်ဒါတိတင်တိထိုက်တဲ့ပေါ့နော်အကြောင်းအရာလေးတွေကိုကျွန်တော်ဒီဗီဒီယိုထဲမှာပေါ့နော်ထည့်သွင်းပြီးတော့မျှဝေသွားမှာဖြစ်ပါတယ်ခင်ဗျာကြည့်ရှုနေတဲ့ကျွန်တော်ရဲ့မိတ်ဆွေများအားလုံးဆိုရင်လည်းပဲဗီဒီယိုမစတင်ခင်လေးမှာဆိုရင်ဒါကျွန်တော်ရဲ့ YouTube Channel ကိုလည်း Subscribe ဒါနှိပ်ခဲ့ပို့ပို့တောင်းဆိုချင်ပါတယ်။ Noti ခေါင်းလောင်းလေးဗီဒီယိုအစ်စ်အစ်စ်တင်တိုင်းကျွန်တော်တင်လိုက်တိုင်းမှာဆိုရင် Noti ပေါ်အောင်ကိုယ့်ရဲ့ဖုန်းထဲမှာပေါ့နော်အမြဲတမ်းယခုလိုမျိုးဗဟုသုတရရှိစေမယ့်အကြောင်းအရာလေးတွေကိုဒါတိအောင်ပေါ့နော်တော့ Subscribe နှိပ်ပြီးသွားလို့ရှိရင်ခေါင်းလောင်းနှိပ်ခဲ့ပို့ပို့တော့လည်းတောင်းဆိုချင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါ။အဲ့တော့ဒီကနေ့မှာဆိုရင်ကျွန်တော်မျှဝေသွားပေးခြင်းတဲ့အကြောင်းအရာမှာဆိုရင်တော့လူတော်တော်များများမှဆိုရင်ရတော့ဒါဟိုငွေရှာတာကတော့တယောက်နဲ့တယောက်နီးလန်းနေရတော့မတူကြဘူးเนาะအဲ့တော့နီးလန်းမတူတော့လဲပဲကျွန်တော်တို့ကပြောရမယ်ဆိုရင်ရည်ရွယ်ချက်ကတော့တူတယ်ရည်ရွယ်ချက်ကတော့ပါလဲကျွန်တော်တို့တွေဒါဝင်ငွေပတ်စံများများเนาะလိုချင်ကြတာကတော့ဒါအတူတူပဲလို့ကျွန်တော်ယုံကြည်တယ်အားလုံးမှဆိုရင်ရတော့အသက်ငယ်တာအသက်ကြီးတာနဲ့လည်းမဆိုင်ဘူးလေဟုတ်ပါပြီအဲ့တော့ဒီကနေ့မှဆိုရင်ကျွန်တော်တို့ဘယ်အလုပ်မှပဲဖြစ်ဖြစ်ပေါ့เนาะသိကြတယ်ကျွန်တော်တို့ဝင်ငွေများများရတယ်ဆိုတာသူတို့ရဲ့လှုပ်ဆောင်တဲ့လှုပ်တီမှန်မှန်ကန်ကန်ဖြစ်လို့ဖြစ်ပါတယ်အလုံးမှန်လို့ပေါ့တနည်းအားပြောမယ်ဆိုရတော့အလုံးမှန်မှပဲကျွန်တော်တို့တွေဒါဝင်ဝင်မြများဆဆရရှိပြီးတော့အောင်မြင်ကြမယ်ဆိုတော့အလုံးမှန်ဖို့အတွက်အဓိကအကြောင်းရင်းကိုရှာရမယ်ဆိုရင်ကျွန်တော်တို့အတွေးမှန်ဖို့လိုအပ်ပါတယ်เนาะအလုံးမှန်မှကျွန်တော်ဝင်ဝင်မြများရမယ်ဆိုတော့ဝင်ဝင်မြများရဖို့အတွက်ကျွန်တော်တို့တွေဒါအလုံးမှန်ရမယ်အလုံးမှန်မှုတက်ကကျွန်တော်တို့အတွေးလဲမှန်ဖို့လိုတယ်အဲ့တော့ဒီကနေ့မှဆိုရင်ငွေရှာတဲ့သူတိုင်းရှိတဲ့အတွေးကျွန်တော်ပထမဦးဆုံးတစ်ချက်အနေနဲ့ပြောရမယ်ဆိုရင်ရတော့ဟုတ်ပါပြီကျွန်တော်တို့ဘယ်လုံးမှာပဲဖြစ်ကျွန်တော်လုတ်တဲ့အခါမှာဆိုရင်ကျွန်တော်တိထားတဲ့နံပါတ်1အကြောင်းအရာမှာဆိုရင်တော့ကျွန်တော်တို့ကကိုပိုင်းစီးပွားရေးတနည်းအားဖြင့်ပြောရမယ်ဆိုရင်တော့ကိုအလုပ်မျိုးကိုအလုပ်လိုမျိုးသဘောထားပြီးတော့ကျွန်တော်လုတ်ရမှာဖြစ်ပါတယ်တနည်းအားဖြင့်ကိုပိုင်းစီးပွားရေးလုပ်နေတဲ့သူဆိုရင်ပို့ပြီးတော့တောင်မှကိုရဲ့အလုပ်မှာဆိုရင်တံမိုးထားရမှာဖြစ်ပါတယ်ခင်ဗျပြောပြရမယ်ဆိုရင်တော့ကျွန်တော်ဆိုရင်လက်ရှိမှာဆိုထိုင်းမှာနေပါတယ်ခင်ဗျထိုင်းမှာနေတဲ့အခါမှာဆိုရင်တော့ထိုင်းမှာဆိုရင်ဒါဈေးတွေမှာဆိုကျွန်တော်တွေ့တယ်ဈေးတွေမှာဆိုရင်ဘယ်လိုမျိုးလဲဆိုရင်အဖန်အကျေဆုံးလူကိုကြီးခဲ့မယ်ဆိုရင်တော့အများစုမှာဆိုရင်ငစိမ့်တယ်ဒီအရန်ဟိုမှာဈေးရောင်းရင်အဖန်ကျေကြတယ်နော်နောက်ပြီးရင်လည်းပဲပန်းရောင်းတဲ့ဒါပန်းတယ်ဒီဆိုရင်လည်းအဖန်အရန်ကျေတယ်နော်ပြောမယ်ဆိုရင်တော့တို့တွေဆိုအဖန်ကျေုံနေမကောက်ဘူးအရန်ဟိုမှာလည်းပဲအပြေးအလွှာဥမာကားကြီးတွေမှာဆိုလည်းဒါအပြေးရတယ်လွှားရတယ်အရန်ဟိုမှာလည်းပြောမယ်ဆိုရင်ပေါ့နော်ဟိုအင်အားတွေစိုက်ထိုးရတယ်နောက်ပြီးရင်လည်းပဲထုံနီး၎င်းပဲနော်ရှိပါသေးတယ်အဲ့ဒါဘာလဲဆိုရင်တော့တခြားပေါ့နော်ဒါအသီးအနှံတွေတနည်းအားဖြင့်ကျွန်တော်တို့တာရှည်ထားမခံတဲ့အသီးတွေရောင်းတဲ့ပြောရမလို့ဈေးတွေပိုင်ဈေးတွေတွေပေါ့နော်အဲသူတို့တွေဆိုလဲဒါကိုပိုင်စီးပွားရေးလောက်ကြတယ်လေဆိုတော့ဟုတ်ပါပြီအလုံးလောက်တာတော့မှန်တယ်ဒါပေမဲ့ကိုပိုင်စီးပွားရေးလောက်တဲ့နေရာမှာဆိုရင်ကျွန်တော်ဆိုရင်မြင်တာတစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုရင်ငားရောင်းတဲ့သူတွေဆိုအသံအရန်ကျေတာကျွန်တော်တို့တွေဒါတွေ့ရတယ်ထိုင်းမှာဆိုရင်လဲဒါတော်တော်များများမှာဆိုရင်ရတော့အသံကျေတဲ့သူတွေကငားရောင်းတဲ့သူတွေအသံကျေကြတယ်နော်ထိုင်းနိုင်ငံမှာဆိုရင်လည်းပဲအဲ့လိုအသီးရောင်းတဲ့သူတွေနောက်ပြီးရင်လည်းပဲပန်းရောင်းတဲ့သူတွေဘာကြောင့်အတန်ကျေတာလဲဆိုရင်ရတော့သူတို့တွေမှာအကြောင်းပြချက်ရှိပါတယ်ခင်ဗျဒါကျွန်တော်ရဲ့ရှူတောင်းကနေကြည့်ရမယ်ဆိုရင်ငားရောင်းတဲ့သူတယောက်ကနော်ဘာကြောင့်အတန်ကျေရတာလဲငားဆိုတာကအစိမ်းအစိမ်းဖြစ်တဲ့အတွက်မလက်ဆက်တော့ဘူးဆိုရင်တေးကြတာတစ်ခုကတော့ဝယ်မဲ့သူရှိမှာမဟုတ်ဘူးလေမဟုတ်ဘူးလားငားပုတ်နေဘယ်သူမှဝယ်တော့မှာမဟုတ်တလို့ဈေးအကောင်းလဲရတော့မှာမဟုတ်ပါဘူးထိုင်းနိုင်ငံမှာဆိုရင်ရတော့လူမျိုးစုံတယ်လေကိုရီးယားလည်းရှိတယ်ဂျပန်လည်းရှိတယ်ထိုင်းလည်းရှိတယ်မြန်မာလည်းရှိတယ်လာအိုလည်းရှိတယ်ကမ္ဘောဒီးယားအစရှိသဖြင့်နိုင်ငံတကာမှာရှိတယ်ဆိုတော့လူအများစုမှာဆိုရင်ရတော့တည်ကြတယ်လက်လက်ဆက်ဆက်ပဲလူချင်းကြတယ်ဂျပန်လူမျိုးတွေဆိုပို့ပြီးတော့တော့မှပြောမယ်ဆိုရင်ငားဆိုရင်တို့ကလက်ဆက်နေမှာဈေးကောင်းဝယ်တာအဲ့တော့ငားရောင်းတဲ့သူတွေကအသံကျကျနဲ့ဈေးတွေထဲမှာဆိုရင်ဘာကြောင့်သူများတွေတို့ကိုဂယုစိုက်အောင်သူများတွေတို့ရဲ့ရောင်းတဲ့အရာကိုတတိထားမိအောင်អော်ကြတဲ့အကြောင်းပြချက်ကတော့သူတို့ငားမြ мян ဆဆန်းရောင်းထွက်ဖို့ဖြစ်ပါတယ်။ငားမြ мян ဆဆန်းရောင်းထွက်မှပဲသူတို့တွေအနေနဲ့ဒါအမျက်ရပြီးတော့အဆင်ပြေမယ်။တကယ်လို့ဒါငားမရောင်းရဘူးဆိုရင်ရတော့တေးကြတယ်။
အချိန်ကြာလိုက်ငါပုတ်မှာပဲလေငါပုတ်မယ်ဆိုရင်ဈေးကောင်းမရတော့ဈေးကောင်းမရရင်ဘာဖြစ်မလဲဈေးကောင်းမရရင်ရတော့တေချာတာတစ်ခုကတော့အရင်ပြုတ်ယုံပဲရှိတာပေါ့ဒါနံပါတ်1ပြောမယ်ဆိုရင်ကတော့ကိုပိုင်စီးပွားရေးလုပ်တဲ့သူတွေတနည်းအားဖြင့်ပတ်စံများများရှာတဲ့အခါမှာဆိုရင်ဟောပြောမယ်ဆိုပတ်စံများများရဖို့အတွက်အလုပ်တွေကြိုးစားတဲ့အခါမှာဆိုကျွန်တော်တည်တင်တာတစ်ခုကတော့ကျွန်တော်တို့ကကိုယ့်ရဲ့အလုပ်လိုမျိုးသဘောထားမှာဖြစ်ပါတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်ငစိမ့်တွေဒီ order ဘာကြောင့်လဲငားရောင်းတဲ့သူတွေ order ဘာကြောင့်လဲသူတို့တွေအရင်ပြုတ်မှာဆိုလို့နောက်ပြီးသွားလို့ရှိရင်လည်းပဲဈေးကောင်းပြောရမယ်ဆိုရင်မရမှာဆိုလို့ပေါ့နော်အဲ့ဒါကျွန်တော်တို့ပြောမယ်ဆိုရင်တတိထားမိတယ်ကျွန်တော်ဆိုရင်ရတော့နောက်ပြီးရင်တစ်ခုရှိပါသေးတယ်အဲ့ဒါကတော့ဒီအသီးရောင်းတဲ့သူလည်းထုံနည်း၎င်းပဲအသီးဆိုတာကတော့မြဲမြဲဆန်းဆန်းမရောင်းရရင်အချိန်ကြာလာရင်နိုးလာမယ်နိုးလာလို့ရှိရင်ရတော့မလက်ဆက်တော့ဘူးလေမလက်ဆက်ရင်သူလည်းဈေးကောင်းမရတော့ဘူးပန်းဆိုရင်လည်းညှိုးွားလို့ရှိရင်တိတ်ပြီးတော့ဝယ်တဲ့သူမရှိတော့ဘူးပန်းအညှိုးဝယ်တဲ့သူဆိုလည်းမရှိဘူးလေဆိုတော့အဲ့ဒါသူတို့တွေရာဆိုရင်အယံဟိုမှာလဲဒါအင်အားစိုက်ပြီးတော့လုပ်ရတယ်ဆိုတော့အခုကြည်နေတဲ့ကျွန်တော်ရဲ့မိတ်ဆွေမှာဆိုရင်လည်းပဲလက်ရှိမှာဆိုရင်ကိုကဘာစီးပွားရေးလုပ်နေလဲဘာအလုပ်ကိုလုပ်ပြီးတော့ဘယ်လိုမျိုးပတ်စံရှာနေလဲစက်ရုံလုပ်မှာပဲဖြစ်ဖြစ်ကိုပိုင်စီးပွားရေးလုပ်နေတယ်ဆိုလဲကိုပိုင်စီးပွားရေးလုပ်မှာပဲဖြစ်ဖြစ်ကျွန်တော်တို့ကတွေးရမှာတခုကတော့ကိုလုပ်နေတဲ့အလုပ်မှာဆိုရင်ကျွန်တော်ဆွမ်းနာတော့ပေးခဲ့တဲ့တာရကထဲက၃မျိုးထဲမှာလိုမျိုးပေါ့နော်ငါရောက်တဲ့သူမှဆိုရင်ရတော့ဥပမာပြောရမယ်ဆိုရင်ငါအရင်ပြုတ်မှဆိုးတယ်နောက်ပြောလို့ရှိရင်လည်းအမျက်မြင်မြန်ဆန်ဆန်ရရှိဖို့အတွက် तू ဂယုဆိုင်မိ तू များတွေသူ့ကိုဂယုဆိုင်အောင်ပြောလို့ရှိရင် तू ရောင်းတဲ့အရာတွေကို तू များတွေပြောရမယ်ဆိုရင်ရတော့မြင်လာအောင်ပေါ့နော် तू ကတော့ပြောရမယ်ဆိုရင်ဒါငါရောက်တဲ့သူဆိုရင်လည်းပဲမျိုးစုံအတန်ကြေကြေနဲ့ဒါရောင်းရတယ်ရောင်းချရတယ်ဆိုတော့ကျွန်တော်ရဲ့မိတ်ဆွေများဆိုရင်လည်းပဲဒါကိုယ့်ရဲ့အလုပ်မှဆိုဘယ်လိုမျိုး तू များတွေကိုဂယုဆိုင်အောင်ဘယ်လိုမျိုး तू များတွေကိုကိုမြင်လာအောင်ကိုကတနည်းအားဖြင့်ပြောရမယ်ဆို engagement တက်လအောင်ဘယ်လိုလုပ်ရမလဲအဓိကကတော့ကျွန်တော်တို့ကိုပိုင်စီးပွားရေးလို့သဘောထားမှာပဲအဲ့ဒါပြောမယ်ဆိုရင်အဲ့လိုမျိုးအတန်ကြီးကျဲလာမယ်ပြောရလို့ရှိရင်လည်းပဲကိုကဟိုဘယ်လိုမျိုးဆွမ်းဆောင်ရမလဲဆိုတာကိုသိလာမှာဖြစ်ပါတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်တော့ကိုယ့်ရဲ့အတွေးကပဲရှိဖို့လိုတာဖြစ်ပါတယ်ကိုယ့်အတွေးကရှိမှပဲကျွန်တော်တို့နောက်ထပ်သင်တန်းတက်တာပဲဖြစ်ဖြစ်တခြားဟိုပြောမယ်ဆိုရင်ပေါ့နော် seminar တွေမှာသွားပြီးတော့ကျွန်တော်တို့ဒါ coaching ယူတာပဲဖြစ်ဖြစ်အဲ့ဒါတွေကနောက်မှလာတာအဓိကတော့ကျွန်တော်တို့တွေးရမှာတစ်ခုကတော့ကိုယ့်ရဲ့ဝင်ငွေဖြစ်နေတဲ့အလုပ်တစ်ခုပေါ်မှာမိမိကပြောရမယ်ဆိုရင်တွေးထားတင်တာတစ်ခုကတော့ကိုယ့်ရဲ့ကိုပိုင်ဖြစ်တဲ့အတွက်ကိုဖြစ်ရင်ကိုပဲပြောရမယ်ဆိုရင်ခေါင်းခံရမယ်เนาะအဲ့လိုမျိုးတွေးထားရမယ်အဲ့ဒါကြောင့်လို့ကျွန်တော်တို့ကဒါကိုပိုင်စီးပွားရေးလုပ်တဲ့သူဆိုရင်တော့ပြောမယ်ဆိုရင်ကိုပိုင်အလုပ်လိုမျိုးသဘောထားမှာဖြစ်ပါတယ်ကျွန်တော်ဆိုရင်ဘယ်လိုသဘောထားလဲဆိုကျွန်တော်ကတော့လက်ရှိမှာဆိုရင် Success Small Company မှာကျွန်တော်အလုပ်လုပ်တယ် Success Small Company မှာအလုပ်လုပ်တာဖြစ်တဲ့အတွက်ကျွန်တော်ဆိုရင်ကိုပိုင်စီးပွားရေးလို့သဘောထားတယ်တခြားလူတွေကတော့ဘာလုပ်တွေလုပ်လဲတော့ကျွန်တော်တော့မသိဘူးအဲကျွန်တော်ကတော့ success small စီးပွားရေးလို့တာဖြစ်တဲ့တော့ကျွန်တော်ဆိုရင်လူအများကြီးကျွန်တော်မျှဝေမယ်ပြောရလို့ရှိရင်လည်းပဲကျွန်တော်အခွင့်အလမ်းလိုက်ပေးမယ်ကျွန်တော်အဲ့လိုမျိုးပဲတွေးတယ်ဘာဖြစ်လဲကိုပိုင်စီးပွားရေးဖြစ်တဲ့တော့သူများတွေကို engagement ဖြစ်လာအောင်ကျွန်တော်လုပ်မယ်အဲ့လိုပဲကျွန်တော်တွေးတယ်အဲ့တော့ဒီကနေ့မှဆိုရင်လည်းကြည့်ရှုနေကျွန်တော်ရဲ့မိတ်ဆွေကလည်းပဲအလုပ်မှန်လာဖို့အတွက်ကအတွေးအရင်မှန်ဖို့အတွက်မိမိရဲ့လုပ်နေတဲ့အလုပ်ပေါ်မှာမိမိကဘယ်လိုမျိုးသဘောထားလဲအဲ့ဒီသဘောထားကိုကျွန်တော်ကဒီနေ့မှဆိုရင်ဒါမက်ဆေ့အနေနဲ့ပေးခြင်းနဲ့ဒါကြောင့်မို့စေနံပါတ်1အနေနဲ့ကတော့ကိုပိုင်လုံးတဲ့ကိုရဲ့ကိုပိုင်စီးပွားရေးမှာဆိုရင်ကိုရဲ့ပိုင်ဆိုင်မှုပြောရလို့ရှိရင်လည်းပဲကိုကပြောရမယ်ဆိုရင်အရင်ပြုတ်ရင်လည်းပြုတ်သွားနိုင်တယ်လို့ကိုကအမျက်တွေအများကြီးရရင်လည်းရနိုင်တယ်ဒါပေမဲ့လည်းအဓိကတော့အခြေခံကြတော့မိမိရဲ့အတွေးပေါ်မှာပဲအခြေခံကြနေတာဖြစ်ပါတယ်ဒါကြောင့်မို့ဆိုရင်ကတော့ကျွန်တော်တို့တွေဒါငစိမ့်တွေမှာဆိုရင်လည်းအော်စရာရှိရင်အော်တယ်လို့မျိုးကျွန်တော်တို့ကိုပိုင်စီးပွားလုပ်တဲ့အခါမှာဆိုရင်တခါတလေမှကျွန်တော်တို့ကပြေးတင်လဲပြေးရမယ်လွှားတင်လဲလွှားရမယ်အဲအဲ့တော့ပြောချင်တာတခုကတော့အတွေးရတော့ကိုပိုင်စီးပွားရေးအတွေးရှိဖို့လိုအပ်ပါတယ်နော်ဘယ်လုပ်ဖဲလုပ်လို့ပါဒါကိုယ့်ရဲ့အလုပ်လိုမျိုးသဘောထားမယ်ဆိုရင်တည်ကြတယ်မိတ်ဆွေဝင်ဝင်များများရရှိလာမယ်ဆိုတော့ကျွန်တော်ရဲရဲကြီးပြောရဲပါတယ်နောက်ပြီးလဲပဲကျွန်တော်တို့နောက်တစ်ခုရှိပါသေးတယ်အဲ့ဒါကဘာလဲဆိုရင်ကျွန်တော်တို့အလုပ်မှန်တယ်ဆိုတာကတော့ကျွန်တော်တို့အတွေးမှန်လို့ဖြစ်တယ်အဲ့တော့ဒုတိယတစ်ချက်တွေးရမှာတခုကကြတော့ကျွန်တော်တို့ကဘယ်လိုတွေးရမလဲဆိုရင်ရေရှည်ကိုကြည့်ရမှာဖြစ်ပါတယ်နော်ကျွန်တော်တို့တွေအနေနဲ့ဆိုရင်ရေရှည်မကြည့်ရင်ရတော့ဘယ်မှာမှကျွန်တော်တို့ရေရှည်သွားလို့ရမှာမဟုတ်ပါဘူးခင်ဗျနော်အဲ့ဒါကတော့ကျွန်တော်ဒီကနေ့မှာဒီဗီဒီယိုမှာပြောပြချင်တာရေရှည်ဆိုတာဘာလဲရေရှည်ဆိုတာတော့ဥပမာအဖြစ်ပြောရမယ်ဆိုရင်ကျွန်တော်တို့ရေတောက်တယ်ဆိုတာဘာအတွက်တောက်တာလဲရေတောက်တယ်ဆိုတာကျွန်တော်တို့တနည်းအားဖြင့်ပြောရမယ်ဆိုရင်ဒါခန္ဓာကိုယ်မှာလိုအပ်လို့နောက်ပြီးရင်လည်းပဲရေမတောက်ဖဲနေဒါမနေနိုင်လို့အဲ့တနည်းအားဖြင့်ပေါ့နော်ဒါကျမ်းမာရေးရှူတောင်းကိုကြည့်မယ်ဆိုရင်လည်းအဲ့တော့ကျွန်တော်တို့ကလည်းစီးပွားလုပ်တဲ့အခါမှာဆိုလည်းပဲကျွန်တော်တို့ကရေတောက်တဲ့အခါမှာဆိုရင်လိုအပ်တယ်လို့မျိုးအဲ့လိုမျိုးပေါ့နော်ကျွန်တော်တို့ကရေရှည်ကိုကြည့်ပြီးတော့ကျွန်တော်ပုံမှန်မှန်မှန်ကန်ကန်လေးတွားဖို့လိုအပ်ပါတယ်ရေရှည်ကိုပဲကြည့်ပါတချို့တွေဆိုရင်ရေတို့ပဲကြည့်တယ်လေအဲ့လိုရေတို့ကြည့်တာကတော့ပြောရမယ်ဆိုရင်ပေါ့နော်ဟိုရေတို့ဆိုတာကတော့တနည်းအားဖြင့်ပြောရမယ်ဆိုရင်ဒါကိုပိုင်စီးပွားရေးလို့မတွေးတဲ့သူတွေတွားပဲကောင်းတယ်ကိုပိုင်စီးပွားရေးလို့တွေးတဲ့သူတွေတွားကတော့ရေရှည်ကိုကြည့်မှပဲအဆင်ပြေမှာဖြစ်ပါတယ်